ကျုပ်ပြောဆက်ခဲ့ကြတော့ဘာကောင်းတယ်ဆိုတော့သူကအခွန်ချွတ်တဲ့နေရာမှာ30ကိုတကယ်နဲ့နိုင်ရွက်အတွင်းချွတ်လို့ရတယ်။အဲ့တော့sample 30 sample 30ကိုတခါလဲတကယ်နဲ့30ဆိုတော့3ချိန် sample ချွတ်လိုက်ပြီဆိုရင်တနာယူခေါ်တင်မှာဆို sample ချွတ်တာ။ဘယ်ရင်ကကျတော့နည်းနည်းလေးကြာတော့ဆရာအဲ့တော့မြတ်ပုမြန်တော့